Hollywood anu pinya loka ma a nit 40 law chin le ka bi name jaw yau shin ga The Silence of the Lambs ne Oscar su ya shi ka de director Jonathan Demme ha April 26 yin ni ga kwe lon twa ka ba de Demme ha kwe lon chain ma a tat 83 nit shi bi phit bi cancer yoga ko kala ja shi khan sa ka ya bi de naw kwe lon twa ka da phit ba de savana ko ro ti tat pye lut twa me lo tu ye mi ta su win ni ga pyo ba de Demme yai ku ka de saka ri de ma 1992 khu nit ga yai ku ka de The Silence of the Lambs saka ha a jaw ja song ne a aw myin song phit ka ba de ai saka ma Minta Anthony Hopkins ga lu ta tama a phit tayou saung ka bi min thami Jodie Foster ga FBI agent a phit tayou saung ka da phit ka ma မှတ်ထားတဲ့အောင်မြင်မှုတွေရရှိခဲ့ပါတယ်။အဲ့ဒီစကားနဲ့ဒမ်မီဟာအကောင်းဆုံးဒါရိုက်တာဆု၊ Hopkins ကအကောင်းဆုံးမင်းသားဆုနဲ့ Foster ကအကောင်းဆုံးမင်းသမီးဆုအပါအဝင်အဲ့ဒီစကားကစုစုပေါင်း Oscar ဆု၅ဆုရရှိခဲ့တယ်လို့သိရပါတယ်။ဒမ်မီသေဆုံးရတာကိုကြားသိရတဲ့အချိန်မှာ Foster ကတငယ်ချင်းလိုချစ်ခင်ရပြီးဆရာတဦးလိုလေးစားရတဲ့လူတဦးကိုဆုံးရှုံးလိုက်ရတဲ့အတွက်အလွန်ဝမ်းနဲ့ကြေကွဲရပါတယ်လို့ပြောခဲ့ပါတယ်။ Hopkins ကလည်းအလွန်အံ့ဩတုန်လှုပ်ရကြောင်းနဲ့မြင့်မြတ်တဲ့စိတ်ထားနဲ့အလွန်ကောင်းမွန်တဲ့လူတော်တဦးကိုဆုံးရှုံးလိုက်ရတာဖြစ်တယ်လို့ပြောဆိုခဲ့ပါတယ်။ဒမ်မီဟာ1944ခုနှစ် February 22ရက်နေ့ကနယူးယောက်မြို့ Long Island မှာဝေးဖွားခဲ့တာဖြစ်ပါတယ်။ဒမ်မီဟာအချစ်အကြံအလွန်ဟာသားနဲ့ဂီတဇာလံတွေအပြင်မှတ်တမ်းတင်ဇာလံတွေကိုလည်းအများအပြားရိုက်ကူးခဲ့သူဖြစ်ပါတယ်။